ဖွဲ့နာမည်ကတော့ Spectrum of App ဖြစ်ပါလေဗျာစင်မင်းထက်တို့ page ခေါ်ရပါတယ်ကဲဒီဖွဲ့ရတော့အဖွဲ့ဝင်အင်အားတောင်းပါရဗျာ6ရောက်တိတိဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်အဖွဲ့နံပါတ်လေးနဲ့အင်ဦးဆုံးမိတ်ဆက်ပေးပါဦးဗျာပရိသတ်တွေပို့ပြီးတော့မှတ်မိသွားအောင်ဟုတ်ကဲ့ကျွန်တော်တို့အဖွဲ့ကနာမည်က Spectrum of App လို့ညီပေးတာပါဗျာဟုတ်ပြီညီလေးတို့အဖွဲ့ရောဘယ်လိုမျိုးစ조사ပြီးတော့တင်ဆက်ပေးသွားမလဲဆိုတော့ပရိသတ်တွေကိုနည်းနည်းလေးပြောကြပေးပါဦးဗျာအဲကျွန်တော်တို့ပထမဆုံးစင်မော်တက်တဲ့အတွေ့အကြုံဖြစ်လို့အမှားပိုင်ခွင့်လုပ်ပေးပါလို့ပဲပြောချင်ပါတယ်ဗျာဟုတ်ပါပြီဗျာအကောင်းဆုံးပါဝင်သေးအောင်ဆောင်နိုင်ပါဒီလိုစုမုံကောင်းတောင်းမိပါရယ်ဗျာโอเคစားပါတော့โอเค ready เอ้ท่านเฮ้ยาเสียเอ้ดีนี่ลูน่าชินี่ยาดูอยู่เนี่ยเนเน่เอ้เสียลูน่าป้าเลยเอ้กว่าဒီရောက်တဲ့ရ2လလောက်ရှိပြီမဲ့တို့တွေလဲလူမသိသေးဘူးလားမသိပါဘူးကွာတို့အဖွင့်တာစိတ်တွေလဲပြက်လာပါပြီမင်္ဂလာပါဆရာဟေးလူနာမတ်လို့ကွယ်ကျွန်တော်စိတ်ကုန်ပြီပါဆရာလူနာမျောနေတာဟုတ်ဆရာကျွန်တော်ကစိတ်ကုန်မနေရဲ့အစ်တကပါဆရာဒီကျွန်တော်တို့ကုမ္ပဏီကအတစ်ထွက်တဲ့ဘူးချောင်းဆိုးဖြောက်ဆီးလေးကိုဆရာ့ပရိုမိုရှင်းဆင်းကြလို့ပါဆရာ။ဒီဘူးအပြားကတော့တလိတ်ဒီနဲ့ဆိုးအတွက်ဆိုးတဲ့ချောင်းအတွက်ပါဆရာ။ဒီဘူးနေရတော့လဲမင်းရပြီးဆိုးတဲ့ချောင်းချောက်တွေအတွက်ပါဆရာ။ဒီရောင်စုံငုံဆီးလုံးလေးတွေကတော့ချောင်းနှစ်ကအစကလေးတွေကိုတိုက်လို့ရပါတယ်ဆရာ။ဆရာဆက်လုပ်ကြည့်ပေးပါဆရာလိုရရင်ဆက်တော့ဆရာဒါကတော့ကျွန်တော်တို့ကုမ္ပဏီကပြင်ဆင်ကလေးပါဆရာဆရာလိုရရင်ကျွန်တော်တို့ကုမ္ပဏီကိုအချိန်မီးဆက်တင်နိုင်ပါဆရာဆရာပြောင်းဝင်ပြပါအောင်နော်ချောင်းကြီးဒါလေးတင်းခွာကြီးရဆရာလာပြီဆရာအဲ့ဆိုကျွန်တော်တို့အချိန်လေးနည်းနည်းစောင်းရမှာပြန်တော့မယ်။အေးပြန်ကြတာပေါ့ကွာ။ဆွလိုက်တော့မယ်နော်။တက်တာလား။တက်တာ။ပြန်လာလားအေးပြန်လာပြီမနေ့ကတမီးလေးချောင်းနေစိုးနေရဲ့ဟာဟုတ်လားတမီးဖေးစီလောင်းရှင်းပေကလေးတိုင်းနေကြဆေးရှိသေးလားဟာလေတွားကြည့်လောက်မလဲတော်တော်မြန်သွားတမီးညာဆောင်ချုံအိတ်ဆိုမအိတ်ဘူးတမီးကတိုင်းလဲကိုဆေးကုန်နေတယ်ဟာဘလို့လဲကလေးကိုအိမ်မှာကလေးတော်ကိုဆေးဝါပြစ်တာဘူးဒီချိန်ကြမှာဘယ်ကိုသွားွယ်မလဲဆေးကဆေးလည်းမေ့သွားလို့ကိုရဲ့ဩအေးဟာညုံနေကကျွန်ညာလာဝင်သွားတယ်ဗာဆေးလို့တော့မသိသေးပါဘူးကွာလူပါတာနဲ့စိတ်ကတိတ်ဝင်စားလိုက်မိဘူးကွာအညုံဖက်ကြည့်လိုက်ပါခဏညောဆေးတစ်ထဲမှာပါတယ်ဆေးတစ်ဆိုရင်မဲ့လေပါတယ်ဆေးတွေကတော့ကလေးကိုတိုက်လို့ရတယ်ကွာဟုတ်ရလားတခြားကြည့်ပါအောင်ကဲ့သမီးအော်
Tami. Shenpei. Eh. Nui thui ni no. Phi nai chu ri chi lu toa au me. Okay, Pei. Ke mi. Kle o si ma ma tai da, no? Okay, okay. Tami kana so ni no. Huh? To me? That's my own name. Pei. Chao so is that me? So do I pay yet? See ya. See ya, Lee, pushing shame in the Talu Yang County pay yet. Huh? See ya, swan I lava. Nibo, now, simply the saluda, Tailayara. Teach a chiuma. Luai juga ya, kau dah milih rumah, tayar ada si, biasa je le, alam, apa je awak? Jadi ni aje mana? Okay, wah, wah le, di selang ya biro, ni lu pernah ya lu biasa je, si le. Selang ya biro, biasa je soa, cenderung, tidak masih. Wah, kalau ni baca main subio, baca main biola, tengah jinia baca main biola, cuaca doa lain ni, kau mungkin lemah dah lagi aku ya. Ria zero lautan. Okay, baik, lautan baik. Oh, aku di piawa lah, kau mana? Kau mana? Jono mienya hal ini kalau balas orang jilia, sasa baik mana? Nenek jauh dulu piannya, no? Okay. Jauh dulu. Aku break dulu jauh dah lama tu. Sin jauh dah, sin jauh. Jauh dah. Nampak kau jono di, apa no? Kau biar macam lautan, kau aku. Dia mesti ubian lah. Dialog itu dia mesti ajar lo, ayah, ayang lupa apa aku. Dialog itu senjata ni lo, action yang mabau, no, action yang mabau. Dialog ada tetap action, tetap pihak lo mubian ni, no. Biar langsung, tu kuar lo di mida tu tunggal, tu dia senjata kami, no. Ayah soin, dan ini lo rasa lupa lah, mana lupa mau, no. Belum kau melihat dia orang dia akan link masih itu, pialo pialo ni, tapi respon kau masih itu dia orang dia, elem itu, tetap si pihon itu lo, tetap pihon itu lo pihon ya, no, aku cia, mida tu ni macam tu, aku macam tu ibu tu lo pihon, tapi alu, oh, cungjin, kau malah, jual dah lah, oh, kau malah, adi macam